โอเคเสียอุเทนทูมิงลาวะครับเนี่ยมิงลาวะครับเนี่ยโอเคป่ะโอเคป่ะโอ้พี่เกได้ยาบายกาที่ကျွန်တော်တို့ UNO ชาရဲ့အကြီးကဲဟိုမစ္စတာမာတင်ဂရစ်ဖစ်ကဒီစစ်တွေမျိုးရောက်လာတယ်ပေါ့လေအဲ့ဒီမောခာမုံတိုင်းတန်တင့်ခဲ့တာတွေနဲ့ပတ်သက်ပြီးတော့သူကမြေပြင်စီးရင်ကောက်ပြီးတော့အကူအညီပေးမယ်ဆိုပြီးပြောခဲ့တယ်ဆိုတာသတင်းဒီမှာကျွန်တော်တွေ့ရပါတယ်အခုလက်ရှိစစ်ကောင်စီကလည်းဒီရခိုင်ကကူညီကယ်ဆယ်ရေးအပိုင်းတွေမှာအကန့်အသတ်တွေနဲ့ဆိုတော့အခုဒီ UNO ချာအကြီးကဲရဲ့သူပြောခဲ့တဲ့အကူအညီဆိုတာတကယ်လက်တွေ့မှာရောဖြစ်နိုင်ပါမလားဆရာအဲ့ဒီအခြေအနေလေးအရင်ဆုံးသိပြရစေ UNO ชาជីកែក៏တော့ဒီបងណាឌីវោជុមូជីមេអនឡាញនេះនេះពីដល់មក16នេះក៏တွေ့တယ်ဆိုတော့ទិដឹងក៏ទៅយើងទៅទីដែរអើរ UNO ชาអនេះទៅសុសុនេះគេថាមកបលូអគុនីនេះពេមបលូទីលូតាយិនសានាមូថោថាមូយ៉ាបលូឈិនកែមဆိုတဲ့ហៅတော့យើងទៅអនេះទីទីជាមិនទីគូដល់វិញមកអគុនីពេមឌីកេសានេះបាត់ទៅពីឈិនកែឡានេះបងមកយើងទៅអនេះពីទូរីកូសបងណាវ៉ាន់តាដែរវ៉ាន់ញោតដែរတော်သူစကားစားစစ်ကောင်စီဘက်ကလည်းဒီအရနဲ့ပတ်သက်ပြီးတော့ဒီလိုအကူအညီပေးဖို့လုံဆောင်လာတဲ့လုံရက်တွေပေါ့ပေါ့နော်ဒီတခြားအင်အားစုတွေစိုးရိမ်နေတယ်လို့နိုင်ငံရေးကအမြတ်ထုတ်ဖို့ကြိုးစားတာမဟုတ်ပဲနဲ့ပေါ့နော်လူသားချင်းစာနာမှုထောက်ထားမှုရနောက်ပြီးတော့တိုင်းရင်းဒီမူခါမုံတိုင်းတန်တဲ့နေတဲ့ပြည်သူတွေနောက်ပြီးတော့အခုဆိုရခိုင်မှာရေကြီးနေတဲ့ပြဿနာမှာဖြစ်လာပြီအဲ့တော့ဒီလိုဝန်ထုတ်ဝန်ဖို့ပေါ့နော်တိုင်းပြည်ရဲ့ဝန်ထုတ်ဝန်ဖို့ကိုရှင်းကတ်တဲ့အခါမှာလုံခြုံရေးရှူတောင်းနဲ့ရှင်းကတ်တာမဟုတ်ဘဲနဲ့လူသားချင်းစာနာမှုရှူတောင်းရာရှင်းကတ်ဖို့လိုအပ်တယ်။အဲ့တော့ဒီလိုလူသားချင်းစာနာမှုရှူတောင်းကအကူအညီပေးဖို့ဆောင်ရွက်လာတယ်လို့လူသားချင်းစာနာမှုရရှင်းကတ်မယ်ဆိုရင်တော့ဒီပြဿနာတွေဟာပေါ့နော်ဒီလူဒုက္ခရောက်နေတဲ့လူတွေစီကိုပေါ့နော်ထိရောက်တဲ့အကူအညီတွေရလာနိုင်မယ်လို့ကျွန်တော်တို့မျှော်လင့်နေတယ်။ထို့အတူဒီရခိုင်တပ်တော်ထိန်းချုပ်ထားတဲ့နေပြည်တော်တချို့ဖြစ်တဲ့အဲ့ဒီဒေသတွေမှာလည်းတက်နိုင်ဆုံးဒီအနေနဲ့ပတ်သက်ပြီးတော့သူတို့သဘောထားတွေကိုထုတ်ပြန်ထားတာရှိတယ်ပေါ့နော်လူသားချင်းစာနာထောက်ထားမှုရအကောင်းမြင်ထားတာရှိတယ်။ကူညီလာဖို့ကိစ္စတွေမှာကျွန်တော်တို့ကတော့ကူညီလာတဲ့ကိစ္စတွေကိုအကောင်းမြင်တယ်။အဲ့တော့ဘလောက်ကူညီခွင့်ရမလဲဘလောက်ကူညီနိုင်မလဲဆိုတဲ့အချက်ကိုပဲကျွန်တော်တို့အနေနဲ့စောင့်ကြည့်သွားရမှာဖြစ်တယ်လို့အဓိကပေါ့နော်သဘောထားမှတ်ချက်ပြရှင်တဲ့ဒီကိစ္စနဲ့ပတ်သက်ပြီးပေါ့ဟုတ်ကဲ့ပါဆရာ။နောက်ဒီ UNO ချာကြီးကအသူအနေနဲ့ကျွန်တော်တို့တိလောက်ကတော့စစ်တွေမျိုးလောက်ပဲသူလာရောက်တဲ့အနေအထားမျိုးရှိတယ်လို့ကျွန်တော်သိထားရပါတယ်။အဲ့တော့တကယ်တမ်းဒီမုခါမုံတိုင်းတန်တိုက်ခဲ့ခဲ့တယ်ပြီးတော့ဆရာကပြောသလိုပဲဒီ August လပိုင်းတော့ရေကြီးရေနှင်းမြုပ်တဲ့ဒေသတွေလည်းရှိခဲ့တယ်ပေါ့လေ။အဲ့တော့တကယ်တမ်းဟိုထိထိရောက်ရောက်ဟိုအကူအညီကယ်ဆယ်ရေးတွေမရနိုင်တဲ့နေရာတွေအထိသူတို့အနေနဲ့ဒီ UNO ချာအကြီးကဲအနေနဲ့သူရောက်ရှိနိုင်မယ်လို့ကျွန်တော်တို့ဟိုဟာဟိုမထင်ပါဘူး။အဲ့တော့အဲ့လိုနေရာတွေကိုမရောက်နိုင်တဲ့အတွက်ကြောင့်မို့လို့ဒါထိရောက်တဲ့ဒီသူအနေနဲ့မြေပြင်အချက်လက်တွေရနိုင်ပါမလား?အဲ့အပေါ်မှာလဲဆရာဘယ်လိုများဟိုသုံးသပ်ပြောကြားခြင်းပါလဲဆရာ။UNO ชาအနေနဲ့တော့ဒီအချက်လက်တွေရရှိရေးပုံမှာတော့ကျွန်တော်တို့အနေနဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့သူ့အနေနဲ့အချက်လက်ကိုရယူလို့စိတ်နဲ့ရှာဖွေလို့စိတ်ချဖို့ချူတောင်းမှမရှင်းကပ်ဖို့လိုတယ်လို့ကျွန်တော်တို့မြင်တယ်။ဘာကြောင့်လဲဆိုရင်ရခိုင်တပ်တော်ဘက်ကလည်းလူတသိန်းကျော်ဒုက္ခရောက်သွားတဲ့အချက်တွေနဲ့ပတ်သက်ပြီးထုတ်ပြန်သွားပြီးဖြစ်တယ်။အဲ့တော့ကျွန်တော်တို့အဓိကပြောချင်တာကတော့စကားစအနေနဲ့လူသားချင်းစာနာမှုချူတောင်းကဒီကိစ္စပေါ်မှာလမ်းဖွင့်ဆောင်ရွက်ပေးဖို့လိုအပ်တယ်။ပြည်နယ်ဆိုးရအနေနဲ့လည်းဒီဟာနဲ့ပတ်သက်ပြီးတော့ဘုံထိရောက်မြန်ဆန်စွာဆောင်ရွက်ဖို့တဲ့ပေါ့နော်။ဒီဟာနဲ့ပတ်သက်ပြီးတော့ထုတ်ပြန်ထားတဲ့ညင်ညာချက်တွေဟိုအနေနဲ့ပတ်သက်ပြီးတော့ဘုံတော့ဒီဟာနဲ့ပတ်သက်ပြီးတော့လူသားချင်းစာနာမှုရချင့်ကပ်ပြီးတော့ဒီဟာအဓိကဆောင်ရွက်ပေးဖို့လိုအပ်တယ်လို့ကျွန်တော်တို့အနေနဲ့အဓိကပြောချင်တယ်ပေါ့ဒီချက်နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ပါဆရာဒီမေလာ14ရက်နေ့ကလည်းမောခမုံတိုင်းဝင်တိုက်တာခံရတယ်။ယခု August လပိုင်းကလည်းရေကြီးရေမြုပ်ခဲ့တဲ့ဒဏ်ကြီးလည်းခံရတယ်။အရင်တုန်းကလည်းဒီအေးအေးနဲ့ဒီစစ်တပ်တို့တိုက်ပွဲတွေဖြစ်ခဲ့လို့စစ်ပေးချောင်တွေကလည်းအခုချိန်ထိသူတို့နေရမပြောင်းနိုင်သေးတဲ့စစ်ပေးဒုက္ခတွေရဲ့လက်ရှိရှိနေတုန်းပဲပေါ့လေ။အဲ့တော့အခုလိုဒုက္ခပေါင်းစုံရှိနေတဲ့ရခိုင်ပြည်နယ်ကိုနိုင်ငံတကာကလည်းစိတ်ဝင်စားနေကြတယ်ပေါ့။အဲ့တော့ဒီလိုဒုက္ခပေါင်းစုံဖြေရှင်းဖို့အတွက်ကိုအခုချိန်ထိကြန့်ကြာနေရတဲ့အသားစီးတွေကဘာတွေကြောင့်များလဲအဲ့ဒါလေးလဲဆရာရှင်းပြပြပါလားဆရာကျွန်တော်တို့ဆိုလဲဒီမောခဖြစ်ခဲ့တဲ့ကဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဖွဲ့အစည်းပုဂ္ဂိုလ်တဦးတယောက်တည်းပေါ့နော်စကားစအနေနဲ့ဆောင်ရွက်နိုင်မှာမဟုတ်ဘူးကျွန်တော်တို့ဒီတခြားရဲဘက်အဖွဲ့အစည်းတွေရောနောက်ပြီးတော့နိုင်ငံရေးအဖွဲ့အစည်းတွေရောနောက်ပြီးတော့နိုင်ငံရေးပါတီတွေရောနောက်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့ဆောင်ရွက်ဖို့ခက်ခဲလိမ့်မယ်လို့ကျွန်တော်တို့အနေနဲ့မြင်နေအဲ့ဒါကြောင့်ဒီဟာကိုနိုင်ငံတကာအကူအညီတွေဝင်ရောက်လာဖို့အတွက်ကျွန်တော်တို့အမြဲဖိတ်ခေါ်ရတယ်ပေါ့နော်အဲ့တော့အမြဲဖိတ်ခေါ်တဲ့အခါမှာဘာတွေကြုံရတယ်လဲဆိုတော့
ဒီငကြတဲ့မစီမဟုတ်တဲ့အတွက်ကြောင့်အစိုးရနဲ့ဆက်ဆံမှုခက်ခဲတယ်ဆိုတဲ့ဟာနိုင်ငံတကာဘက်ကတုံ့ပြန်ရှင်းတစ်ခုရှိတယ်။ထို့အတူဒီဘက်ကလည်းတော့စကစဘက်ကလည်းလုံခြုံရေးအစိုးရအနေနဲ့အချက်တွေရှိတယ်။အဲ့တော့ဒီအချက်တွေပုံမှာကျွန်တော်တို့ကအဓိကလူဒီပြည်သူတွေအဓိကဒုက္ခရောက်ရတာဌာနေတိုင်းရင်းသားပြည်သူတွေအဓိကဒုက္ခရောက်ရတာပေါ့နော်။အဲ့တော့ဒီအချက်တွေကိုကျွန်တော်တို့အနေနဲ့အဓိကအချင်းချင်းပြောခဲ့တာကတော့လူသားချင်းဒါကိုနိုင်ငံရေးကမကြည့်ပဲလုံခြုံရေးကမကြည့်ပဲနဲ့လူသားချင်းစာနာထောက်ထားမှုရှုထောင့်ကပဲဒါကိုအရေးပေါ်ဆောင်ရွက်ဖို့လိုအပ်တယ်လို့ကျွန်တော်တို့တောင်းလျှောက်ပြောခဲ့တယ်ပေါ့နော်အဲ့တော့ဒီအချက်နဲ့ပတ်သက်ပြီးတော့အဓိကနိုင်ငံတကာအစိုးရအနေနဲ့အချက်ကတော့ legitimacy မဟုတ်တဲ့ကိစ္စရေတရားဝင်မှုမဟုတ်တဲ့အစိုးရမဟုတ်တဲ့အစိုးရရေဆိုတဲ့အချက်ရေသူတို့ဆိုရင်နေတဲ့အချက်ကနောက်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးဘယ်လောက်လောက်ကန်ဆောင်ရွက်ခွဲထိတဲ့ဆက်ဆံခွင့်ရမလဲဘယ်လောက်ဒီလမ်းဖွင့်ပေးနိုင်မလဲသူတို့တကယ်ကူညီလိုက်တဲ့အကူအညီတွေကပြည်သူတွေစီကိုထိထိရောက်ရောက်ရောက်နိုင်ပါမလားဆိုတဲ့ဆိုရင်နေတဲ့အချက်တွေပုံမှာပဲအခြေခံတယ်လို့ကျွန်တော်တို့အနေနဲ့အဲကျွန်တော်တို့နဲ့ထိတဲ့ဆက်ဆံမှုရရောကျွန်တော်တို့အတွေ့အကြုံရရောဒီလိုပဲမြင်တာပေါ့နော်ဟုတ်ကဲ့ပါဆရာဆရာတို့ဒီရခိုင်မျိုးသားကွန်ရက်ကဒီရခိုင်ပြည်နယ်ထဲမှာပေါ့လေဒီမိုးခမုန်တိုင်းတန်တိတ်ခဲ့တာတွေရောဒီရေကြီးရေရှမ်းဖြစ်ခဲ့တာတဲ့ဒေသတွေရောအဲ့ဒီနေရာတွေကိုဟိုကူညီကယ်ဆယ်ရေးတွေဆရာတို့လုပ်ခဲ့တယ်အဲ့ဒီအတွက်ကိုအခုဆိုလို့ရှိရင်ဘယ်လောက်ထိများဆရာတို့ဟိုလှုပ်ဆောင်နိုင်ခဲ့ပါပြီလဲအဲဟိုဒုက္ခသည်တွေအနေနဲ့ရောဘာတွေများထပ်ပြီးရောဟိုကူညီကယ်ဆယ်ရေးဘိုင်းတွေလိုအပ်နေပါသေးလဲအဲ့ဒါလေးလည်းသိပြပါပြီဆရာကျွန်တော်တို့လုတ်ခိုင်ဆောင်ရွက်နိုင်ခဲ့တာကတော့အလွန်တရာနည်းပါတယ်ဒီတစ်ချိန်မှာတော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဓိကမရောက်နိုင်တဲ့ပေါ့နော်ကယ်ဆယ်ရေးအဖွဲ့တွေမရောက်နိုင်တဲ့ဥပမာပေါက်တောက်မျိုးနယ်တဲကပေါ့နော်ဒီဒီဖင်ဝါကျုံးစုတွေဖြစ်တဲ့ပေါ့နော်ဒီဒီမြင်ကုန်ကျုံးကိုပဲကျွန်တော်တို့ဟိုပံ့ပိုးကူညီနိုင်ခဲ့တယ်မြန်မာကျောင်းမှာရှိတဲ့အိမ်ထောင်စုတော်တော်များများတော့ကျွန်တော်တို့ပံ့ပိုးကူညီနိုင်ခဲ့တယ်ပေါ့နော်အဲ့တော့ပံ့ပိုးကူညီမှုကျွန်တော်တို့ထိရောက်သလားဆိုရင်ကျွန်တော်တို့အတိုင်းအတာတည်းအပြီးပံ့ပိုးကူညီနိုင်ခဲ့တာပဲရှိတယ်ပေါ့နော်အဲ့တော့မြန်မာကျောင်းဆိုတော့ပေါက်တောက်မျိုးနယ်ထဲမှာရှိတဲ့ကျောင်းလေးတစ်ကျောင်းပါပဲအဲ့တော့အဲ့ဒီကျောင်းလေးတစ်ကျောင်းကိုပဲကျွန်တော်တို့ကူညီနိုင်ခဲ့တယ်နောက်ရေတိုက်တောင်မျိုးနယ်မှာရေတန့်စစ်တွေနည်းနည်းပေးခဲ့တယ်နောက်တစ်ခါတခြားနေရာတွေကိုရေတန့်စစ်တွေနည်းနည်းပေးခဲ့တယ်အဲမီးလဲစစ်တမ်းအောင်မလို့လဲဒီတော့ဒီအချက်လက်တွေပဲကျွန်တော်တို့ကူညီနိုင်ခဲ့တာဖြစ်တယ်အဲ့တော့အခုလက်ရှိရခိုင်မှာဒုက္ခရောက်နေတာကတော့စစ်တေရဲ့ရတဲတောင်ရဲ့ပေါတော်ရဲ့အဲ့ဒီမြို့နယ်တွေအကုန်လုံးတော်တော်များများ0စက်တိန်နီးပါးရောက်သွားတယ်ပေါ့နော်အကုန်လုံးကျွန်တော်တို့ရောက်သွားတဲ့အချိန်မှာကျွန်တော်တို့ရောက်သွားတဲ့အချိန်မှာဆိုတော့မောခမုန်တိုင်းတိုက်ပြီးလို့ပေါ့နော်တော်တော်ကြာနေပြီဖြစ်တယ်အဲ့တော့ဒီလိုအချိန်ကာလမှာတော့ကျွန်တော်တို့တွေ့လိုက်ရတာကတော့ပေါ့နော်မြေပြင်မှာဒီမီးလောင်ပြင်မုန်တိုင်းတိုက်တဲ့အနေအထားကမီးလောင်ပြီးတော့မီးကစားပြန်တစ်ခုလိုဖြစ်သွားတဲ့အနေအထားမျိုးကျွန်တော်တို့ကြုံခဲ့ရတယ်တွေ့ခဲ့ရတယ်အဲ့တော့ဒီလို zero setting ပေါ့နော်ဘာမှမရှိတော့ဘူးအဆောက်အဦတွေဆိုလည်းဘာမှမရှိတော့ဘူးအကုန်လုံးမိလောင်ပြင်လို့ဖြစ်သွားတယ်နောက်ပြီးတော့တခြားပေါ့နော်ဒီ infrastructure တွေပေါ့နော်တခြားအခြေခံစောင့်အနေနဲ့ဘာမှမရှိတော့ဘူးလမ်းမဆက်သေးတာစအကုန်လုံးပြတ်တောက်သွားတယ်ပေါ့မိတော့မရနိုင်သေးတဲ့အနေအထားမျိုးတွေပေါ့နော်တရားစစ်တမ်းအားတော့မရနိုင်သေးတဲ့အခြေအနေမျိုးတွေအဲ့တော့ဒီလိုအခြေအနေမျိုးကပြန်လည်ထူထောင်ဖို့ဆိုရင်အလွန်တရာခက်ခဲတယ်ကျွန်တော်တို့မြင်တာကတော့အဲ့တော့ဒီဟာကိုဟိုနိုင်ငံတကာအကူအညီအနေနဲ့အမြန်ဆုံးလူသားချင်းစာနာမှုထောက်ထားမှုရပေါ့နော်တခြားစာချီစာညွှန်းအနေနဲ့မကြည့်ပဲနဲ့ပေါ့နော်လူသားချင်းစာနာထောက်ထားမှုရအမြန်ဆုံးအကူအညီပေးဖို့လိုအပ်တယ်လို့ကျွန်တော်တို့မြင်တယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့အဲဒါကြောင့်လည်းဒီဟာကိုကျွန်တော်တို့တောက်လျှောက်ကျွန်တော်တို့ဒီဟာကိုပြောခဲ့တာဖြစ်တယ်အဲကျွန်တော်တို့ဒီအရက်ဖက်ဖွဲ့စည်းတွေနောက်ပြီးတော့တခြားနိုင်ငံရေးဖွဲ့စည်းတွေနိုင်ငံရေးပါတီတွေနောက်ပြီးတော့ရခိုင်တပ်တော်တို့ဒီဟာတို့ပံ့ပိုးကူညီနေတာလည်းတော့ဟိုပေါ့နော်လိုအပ်နေစေဖြစ်တယ်ပေါ့နော်အကူအညီလူသိမ့်ရှိတဲ့လူသားတွေဒုက္ခရောက်နေစဖြစ်တယ်ပေါ့နော်အဲ့တော့ဒီအကူအညီတွေကိုပေးဖို့လိုအပ်တယ်လို့ကျွန်တော်တို့အနေနဲ့ဒီကတိုက်တွန်းနေတယ်ပေါ့ဟုတ်ကဲ့ပါဆရာအခုလိုမျိုးတဘာဝဘေးဒဏ်တွေတက်ရောက်နေတဲ့ဒေသတွေပေါ့လေဒီရခိုင်ပြည်နယ်တဲမှာအဲဒီအကယ်ကူညီကယ်ဆယ်ရေးတွေလူသားချင်းစာနာမှုထောက်ထားမှုဆိုင်ရာခေါင်းစဉ်နဲ့ကူညီကယ်ဆယ်ရေးတွေလုပ်ဖို့အတွက်ကိုနိုင်ငံတကာအဖွဲ့အစည်းတွေထိထိရောက်ရောက်ဝင်ပါလာနိုင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အတားအဆီးတွေကျော်ဖြတ်နိုင်ဖို့အတွက်ကအဓိကဘာတွေလိုအပ်နိုင်လဲအဲ့ဒါလေးလည်းပြောပြမယ်ပါအဓိကဘာတားဆီးလဲဆိုရင်ပြည်သူကတော့ပြည်သူနဲ့ကျွန်တော်တို့ဒီရခိုင်မှာရှိတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေကတော့နိုင်ငံတကာအဖွဲ့အစည်းတွေလာရောက်ဖို့ကကြိုးဆိုတယ်ဝမ်းမြောက်နေစေဖြစ်တယ်ပေါ့နော်မျှော်လင့်နေစေဖြစ်တယ်အဲ့တော့ဒီဟာအဓိကအရေးကြီးတဲ့အချက်ကတော့နှစ်ခုပေါ့နော်စကစားဘက်ကဒီဟာနဲ့ပတ်သက်ပြီးတော့ဘယ်လောက်လမ်းဖွင့်ပေးနိုင်မလဲဒီဟာနဲ့ပတ်သက်ပြီးဘယ်လောက်ထိသူတို့သဘောထားကြည့်မလဲဒီဟာပေါ်မှာလုံခြုံရေးရနိုင်ငံရေးရမမြင်ဘဲနဲ့ပေါ့နော်ဒီဟာပေါ်မှာပေါ့နော်လူသားချင်းစာနာထောက်ထားမှုရတကယ်လူသားတွေဒုက္ခရောက်နေတာဒီနိုင်ငံကလူသားတွေဖြစ်တယ်ဒီနိုင်ငံကလူသားတွေဖြစ်တယ်ဌာနေတိုင်းရင်းသားတွေဖြစ်တယ်ဒါလည်းလက်ရှိတာဝန်ယူထားတဲ့စကစမှာလည်းအများကြီးတာဝန်ရှိတယ်ဝန်ထုံးဖို့လည်းဖြစ်စေတယ်ပေါ့နော်ဒီအချက်တွေကိုသူတို့အနေနဲ့ဒါကြောင့်ဒီအရကိုအမြန်ဆုံးလူသားချင်းစာနာထောက်ထားမှုရလမ်းဖွင့်ပေးဖို့သူတို့အနေနဲ့အဓိကလိုအပ်တယ်
ဟုတ်ကဆဲ့ရပြာောပါဟိုဟာဖြည့်ဆွက်ပြီးပြောโอစเครာမျိုးပြောစရာလေးရှိရဆိုလို့ရှိရင်လည်းဖြည့်ဆွက်ပြီးပြောပြပါဦးဆရာ UN OCHA အကြီးအကဲအနေနဲ့ဒီဟာကိုလူသားချင်းစာနာထောက်ထားမှုရပါတော့ဒီဟာနဲ့ပတ်သက်ပြီးအကူအညီပေးဖို့ကြိုးပမ်းဆောင်ရွက်လာတဲ့ပုံမှာကျွန်တော်တို့အနေနဲ့ဝမ်းမြောက်တယ်ဝမ်းသာတယ်ကြိုးဆိုတယ်ပြည်သူတွေကိုစားဒါထို့အတူစကားစားဘက်ကလည်းဒီဟာနဲ့ပတ်သက်လာရင်လုံခြုံရေးကစိုးရိမ်ခြင်းနဲ့မဟုတ်ပဲနဲ့ဒီဟာပုံမှာပေါ့နော်လူသားချင်းစာနာမှုရပါတော့တိုက်ပြည်ရဲ့ပြဿနာတစုံတရာဒီလေသွားမလားဆိုတဲ့ရှူတောင်းကပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့အမြန်ဆုံးပေါ့နော်ညွန်ကြားချက်တွေညွန်ကြားမှုတွေနဲ့အတူလမ်းဖွဲ့ဆောင်ရွက်ပေးဖို့လိုအပ်တယ်လို့ကျွန်တော်တို့အနေနဲ့အဓိကတိုက်တွန်းခြင်းနဲ့ထို့တူ UN OSHA ဘက်ကလည်းဒီဟာနဲ့ပတ်သက်ပြီးတော့လူသားချင်းစာနာထောက်ထားမှုရအကူအညီအမြန်ဆုံးပေးနိုင်အောင်ကြိုးပမ်းဆောင်ရွက်ပေးပါလို့ကျွန်တော်တို့အနေနဲ့အဓိကတိုက်တွန်းခြင်းနဲ့လိုအပ်လာရင်လည်းကျွန်တော်တို့ဘက်ကဒီရခိုင်ရေးနဲ့ပတ်သက်လာလို့လူသားချင်းစာနာထောက်ထားမှုရအကူအညီပေးရင်လည်းပတ်သက်လာရင်လည်းကျွန်တော်တို့ပူးပေါင်းဆောင်ရွက်ဖို့အသင့်ပါပဲလို့ကျွန်တော်တို့အနေနဲ့အဓိကပြောခြင်းနဲ့ပေါ့ဒီရနဲ့ပတ်သက်ပြီးပေါ့ဟုတ်ကဲ့ပါဆရာအခုလိုဒေတာဘေးအတွက်ရခိုင်မြို့သားကွန်ရက်ကဥက္ကဋ္ဌဆရာဦးတင်လူအောင်ကိုကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်အနေနဲ့မီဒီယာနဲ့ဒီသတင်းစကားပါခွင့်ရတဲ့ကြောင့်အများကြီးဝမ်းမြောက်ပါတယ်လို့ဒီကပြောခြင်းပါ